အဲ့တော့ကျွန်တော်သင်ခန်းစာလေးဆက်လိုက်ရအောင်ကျွန်တော်ဂီတာရဲ့ဟောဒီအသီးဘူသီးပုံစံလေးတွေကျွန်တော်ပြုလုပ်မယ်စဝိုင်းတဝိုင်းကျွန်တော်ရေးဆွဲလိုက်အဲ့စဝိုင်းထဲမှာ gradient 2ကိုအသုံးပြုမယ်gradient 2အသုံးပြုဖို့အတွက်အဲ့ဒီ radial gradient သူ့ကိုကျွန်တော်ရွေးချယ်လိုက်တယ်ရွေးချယ်ပြီးတော့သူ့ရဲ့လင်းကြားရောက်မှုဒီဘက်နည်းနည်းကျွန်တော်နည်းနည်းရွှေ့ဟောဒီလိုပြီးရင်ကျွန်တော်နောက်ထပ်စဝိုင်းတစ်ဝိုင်းထပ်လုပ်ချင်သေးတယ်သူ့အမဲရောင်လေးဖြည့်မယ်သူ့ကိုဒီဘက်ကိုထားမယ်ပြီးလို့ရှိရင်နောက်ထပ်တစ်ခု copy ထပ်ပွားမယ်အဲ့ပွားလာတဲ့ဟာကို radial gradient လေးဒီဘက်ကအမဲကိုနယ်လေးအပေါ်ဆုံးရဲ့နားလေးတော့သူရဲ့ site ကိုနည်းနည်းသိနေတယ်ဟောဒီလိုပုံစံလေးကျွန်တော်ဖော်လိုက်ပြီးရင်သူ့ကို control key group ဖွဲ့ထားလိုက်မယ်ဒီဘက်မှာလာပြီးတော့ထားမယ်သူ့ရဲ့ရွယ်စာကိုသေးလိုက်မယ်အဲ့ဒီနေရာမှာကျွန်တော် outline တွေမပါချင်ဘူး stroke တွေမပါချင်ဘူး stroke တွေဖြောက်လိုက်ဒီကောင်လေးပဲကျွန်တော်ယူလိုက်မယ်အရွယ်စာဆိုသလောက်သေးပါပြီးရင်ကျွန်တော်ဂီတာကြိုးပုံစံပြုလုပ်မယ်မြင်းလေးတစ်မြင်းကိုကျွန်တော်ရေးဆွဲလိုက်အဲ့မြင်းလေးရဲ့အထူအပါလေးဒါလူတလောက်တတ်မှတ်လိုက်မယ်ဟုတ်ပြီအဲ့ဒီမြင်းလေးကကျွန်တော်ဒီဘက်ထိဒီလိုသွားမယ်ဆက်ပြီးတော့ဒီမြင်းလေးကိုဒါပါ copy ကျွန်တော်ထပ်ပွားခြင်းနဲ့ order ပြီးတော့ဟုတ်ပြီအဲ့သူ့ကိုလည်းဒီမြင်းလေးကိုကျွန်တော်နည်းနည်းလေးတွင်ကိုချုံလိုက်တယ်တိုးလိုက်တယ်သူ copy ထပ်ပွားမယ် order ပြီးတော့ဒီလောက်နေထားပေါ့အဲ့ကျွန်တော်က6ကျိုးဖြစ်တဲ့အတွက်ကျွန်တော်ဒါ6ခုယူထားတယ်အဲ့6ခုကိုတရားမှုရှိအောင်နည်းတော့စီလိုက်ပါဟုတ်ပြီအဲ့လိုချင်တဲ့အနေထားလေးစီပြီးတော့ तू ကဟို plan 2သုံးပြီးတော့သူ့ကိုနှိပ်လိုက်တယ်သူ့ဘက်ကိုသွားလိုက်တယ်ကလေးနှစ်ချက်နှိပ်တယ် specify step ကိုရွေးတယ်ဂျားမှာလူချင်းတဲ့အရေးအတွက်လေးထားလိုက်တယ် okay
အဲ့ပုံစံလေးပြီးလို့ရှိရင် object တွေက expand okay ပေးလိုက်တယ်ဆက်ပြီးတော့မှကျွန်တော်ဒီအောက်ကဟောဒီရင်းလေးတွေဒီလိုလေးတွေထိပေးလိုက်ပြီးရင်နောက်တစ်ခု copy ထပ်ပွားမယ် order ဖိပြီးတော့သူ့ကိုနဲ့တိုးလိုက်တယ်နားလေးထိထားပေးမယ်နောက်ဒီအမတ်ကိုယူပြီးတော့ဒီဘက်နဲ့နည်းလေးတိုးလိုက်မယ်ဒီဘူလုံးလေးတွေပေါ်တခါလေအဲ့လိုတင်ပေးလိုက်ထပ်ပြီးတော့အဲ့လိုပဲနောက်ထပ် copy ထပ်ပွားမယ် order ပြီးတော့လေးနောက်5ခုဟုတ်ပါ order ပြီးတော့နောက်တစ်ခု6ခုပြီးတော့မှကျွန်တော်လိုတိုးပို့ short ထပ်ပြီးတော့ညှိမယ်ဒီကောင်လေးကိုဒီ point တွေဆွဲရွှေ့မယ်နော် point တွေဆွဲရွှေ့တာမျိုးမဟုတ်ဘူးဆိုရင်အပေါ်ဘက်ကမြင်းကြီးတစ်ခုလုံးရွေ့သွားမယ်များဖြူနဲ့ရွှေ့တာဖြစ်ပါတယ်ဒီဘူးသီးလေးတွေပေါ့ပြန်ချိန်လိုက်အဲ့ပုံစံလေးပြီးတော့မှကျွန်တော်ကဒီရှေးကျိုးနှစ်ကျိုးကို slam မှတ်ပြီးတော့ကျွန်တော်ကျိုးကိုလည်းသေးလိုက်မယ်ဒီလိုလေးပေါ့ဟုတ်ပြီဆက်ပြီးတော့ကျွန်တော်ဒီဂီတာရဲ့ဒီနားစိတ်ပိုင်းလေးနော်အဲ့နားစိတ်ပိုင်းလေးကိုဒီဘက်ဒီမှာလာတက်ရအောင်ပြီးရင် polygon 2 လည်းနေလိုက်တယ်5နာ sorry ရှင်နာနဲ့ polygon 2နဲ့ရှင်နာယူပြီးတော့ကျွန်တော်အတွင်းကိုဒီလိုပုံစံလေးပြုလုပ်လိုက်တယ်နည်းလောက်ပြားလိုက်တယ်ပြီးရင် downman 2ကန်တစ်ခုယူလိုက်တယ်သူ့ကိုအမဲအောင်လေးကျွန်တော်ဖြည့်လိုက်မယ်အောက်လိုင်းကိုဖြောင်းလိုက်မယ်ဟောဒီလိုပုံစံလေးပြီးရင် group ဖွဲ့မယ် shift နဲ့ order ဖိပြီးတော့သေးမယ်အဲ့ဒီမှာအောက်လိုင်းကြီးကလိုက်ပြီးတော့ကိုကသေးတယ်ဆိုလို့ရှိရင်ကျွန်တော်တစ်ခုပြင်စရာလေးရှိမယ် window တွေက transform အဲ့ transform ထဲမှာ scale strokes and effects ဒါလေးကိုဖွင့်ထားပြီဒါမှ site သေးလိုက်တဲ့အခါမှာအလိုက်တင်လိုက်ပြီးတော့သေးမှာဖြစ်တယ်ပြီးရင်ဒီဘက်ကိုလာမယ်သူ့ကိုလှည့်ပါမယ်ပြီးရင် copy ပွားမယ်
အဲနည်းနည်းလေးကြီးနေတယ်ကျွန်တော်နည်းနည်းထပ်သေးဦးမယ်